ဒီနေ့တဏိဒာရဲ့နောက်ဆုံးအချိန်ကလေးဒီအချိန်လေးထဲမှာမိမိစိတ်ကလေးကိုဘုရားရှင်ဆုံးမအပ်တော်တရားအသီးတို့ဖြင့်ဇလုံးတွင်ပြီးတော့တဏိဒာကိုကုံလွန်စေဖို့တရားအာယုံဖြင့်ကုံလွန်စေဖို့ဒါကြောင့်တရားမောမိတရားပိုင်ခြင်းဖြင့်တော်မူသောဘုရားရှင်ရဲ့ဘုံတော်ကိုမတ်စာပြီးဂုံတော်တန်တကဗုဒ္ဓနှုတ်တတိပွားများကြမယ်ဗုဒ္ဓနှုတ်တိပွားများကတလောကလုံးအားမေတ္တာဖြန့်ဝေကြပါကုန်စို့လူနဲ့ပြန်မာလူနဲ့ပြန်မာတတဝါရှမ်းသာကိုစိတ်မြဲကြပါစေအန္တရာကင်းဘေးတွင်ရှင်လည်းငင်းချမ်းသာကြပါစေ လည်းငင်းချမ်းသာကြပါစေ 31 ရွာ 31 ရွာ တတဝါ ချမ်းသာကိုယ်စိတ်မြဲကြပါစေ ချမ်းသာကိုယ်စိတ်မြဲကြပါစေ အန္တရကင်း ဤတွင်ရှင် လည်းငင်းချမ်းသာကြပါစေဗုဒ္ဓမြတ်စွာဘုရားမြတ်စွာသာသနာရောင်းဝါနေသို့လင်းပါစေဘုရားမြတ်စွာဘုရားမြတ်စွာသာသနာရောင်းဝါနေထက်လင်းပါစေယဟန်တံဃာအလုံးမှာသာသနာတော်မြတ်ကြီးဆောင်ပါစေ သာသနာတော်မြတ်ကြီးဆောင်ပါစေ သာသနာလာမင်းသာသနာလာမင်းကျေခပင်းကျေခပင်းအလင်းကပါတည်ပါစေ အလင်းရောင်ကိုလက်ခံကြို ကြီးညိုလေးမြတ်ကြပါစေ ကဘာငိမ့်ချမ်းနိဗ္ဗာန်နိဗ္ဗာန်စံမြန်းနိုင်ကြပါကုန်စေစံမြန်းနိုင်ကြပါကုန်စေတဘာငိမ့်ချမ်းတဘာငိမ့်ချမ်းနိဗ္ဗာန်နိဗ္ဗာန်စံမြန်းနိုင်ကြပါကုန်စေစံမြန်းနိုင်ကြပါကုန်စေတောင်းတရားကျေးဇူးကြီးမားလာသောယရဏ၃ဆရာသမားများအလကောင်းဘဝလည်းနဲ့လို့ပကုံးလည်းနဲ့တဲ့ဝါဖတ်တော်ကစီနေဖြင့်လူဖြစ်အောင်ကြိုးမိခဲ့တဲ့မိခင်ဖခင်နှစ်ပါးအား၎င်းအရှင်အားပစ္စည်းလေးပါတို့ဖြင့်ပူဇော်လေးရှိရကုန်သောယဟန်တကားယံမအပေါင်းတို့ပါအရှင်သည်တရားအထုတ်ခြင်းတရားဟောခြင်းသာသနာ့ပြုကုသိုလ်ဖြင့်ကျေးဇူးဆပ်ပါ၏ဖခင်အာချုပ်ယူတာသေဇောတိတောကရုဏ်ကြီးနာပရံပရဒ္ဓမာဝဟောကရောပယဒာနိဗ္ဗာန်ဩသစ္စာဒုက္ခရာကရံနာထောငါဤကိုကိုယ်ငါကိုကဲသည်ငါနေမရှာလူနာများတို့ဤကိုစားရာတဆုဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကြီးသည်ကရောညေနတ္တဝခဝိဆင်းရဲခြင်းကိုလွန်ပင်ပြင်းပြတနာတော်မူလာတော်မှာကရုဏာတော်သည်သိဉ္စောတိတော်မချောင်းသာအောင်ခါကာထတ်ထတ်နှိုးစွာအတိဖြည့်ဝေကရောပယဒံနိဗ္ဗာန်လည်းလံမီလောက်အနိရောက်လည်းယမျက်မှောက်ပြုတ်ရန်မြတ်နိဗ္ဗာန်ကိုဩသေးဇာလွဲ့တကုလံမယူပဲဘောလိုတွဲတာပဲဆုံးခွာ၍ဒုက္ခရတ္တမလူမြတ်မကြံအောင်ထူးခြားလွန်ကဲ့ဖြစ်ခြင်းတော်မူသောပါရမီတော်ဖြစ်ကိုကရကရတော်လေးသိရှိကိကတသိညာထိမ့်သိဆင့်ဆင့်ဖြစ်ကျင့်တော်မူလည်းယပရထံသူရဘာလူအကျိုးကိုအဝဟောကိုဆင်းရဲမှုလေလျူရှုလည်းယအမှုပါလုံးရွဆောင်တော်မူခဲ့ပါတော်တံဘဂဝန္တံမြတ်ကိုကဲငါကိုကဲ၍ငါနယ်မရှာလူနဲ့များတို့၏ဩဇာယတဆုဖြစ်တော်မူသောထိုဘုရားချင်းကိုယ်တော်မြတ်ကြီးကိုမြာမကံတရားဟောတရားနာဖြစ်ကြကုန်သောသာတော်သမီးတော်ဘုရားရွဲ့တော်တို့သည်နမောဗုဒ္ဓဂုံတော်အောင်မြင်မြော်၍
Yudhe Myanho Manya Joyue Shikho Jinti Atu Bhavadu Sinde Madhwe Pshepa Zindadi Myaswa Phaya Phaya Ikani Anika Namali Yogede Bechi Tombe Lo Aungpye Lo Kongsi Dabi Hoja Na Cha Me Adele Yaroga Tanyo Danike Kodra Tanyo Saramarana Dogo Shikhan Vido Kopi Tvama Pshete เราพยายามเชื่อสมาธิได้บุโดยเจ้ามามาชี้จ้าลุเดียกูน่ารู้ได้สิ่งที่แต่เดียร์เราไม่กูจริงรู้ได้แต่เราจะที่ภาวะเสียเสียนันทราสันทรากะกุตุเสปารมีเสกังเสติชี้จ้าได้ปกุลีอะคุเกิดตุนันทราบอกได้กูมาพยายามเชื่อตาตนามาส่งด้วยลุ เดี๋ยวนี้ดีกว่านายมัตตาบิมิตรตานเดมาเพราะว่าเด็ดเด็ดมามาดันเจนเล่าเด็ดอดีตดูยันดูเรื่อยๆเช่นนั้นจะว่าสิ่งเหล่าพวกนี้ดูมีแต่ปูบาลเองจะเจ้าเอเชียงกับปาตงบีเด้เบจีตงบีลอองบีเด้เปียกะ ซาดีเบรนเบยังซาราเบยังมารณะเบยังติดต่อที่เบกเวเบยังติเบกเวโอนาดีดูกาเบมาโลกเห็นลุยาเชิดาเชิดามีบังดูเบยังเบดูดีติดต่อตัวมาชีพาบีลูกกามาเบจีเป็นนบาชิตเบจีลงมาชีเดกเวรูเด ไปกูมากะกระเดมีติดต่อเอาไว้แก่ตัวตัวตัวมาเลยมีแก่เนี่ยซาดีเบียงบริทันดีแมเนจเมเนนิจายาเดซาดีสูเดบีติลกาซาดีเบียงอเมวงองเดมาโกลาลอมยาวเซลาดังดังบุษงีนันเดจิมยองโดนิยาชานามาพิม ตัวบ่มีบ่ได้จาร์มาหนีกันยาดอซาดิสูเดบีดีละก็จาร์เบียงอุ้มยิ่งยอดสังจูตัวจูเชียเดกุ้งกว่ายิ่งยิ่งทำไมไม่เนี่ยมาขังอีอาสันดาวดีตัวจอยดอนาจอส่งเลยมีว่านั่งเวียนยาอุเนดุมาเวียนมาเวียนมาสังเกตานี่ไม่สาสีที่ผิวฟื้นดูพี่อเมียนมาแบบเสียสังยาดอ จราดีหูโตบิดีละก็มรณะเบียงมัดดีเนี่ยดีเนี่ยมัดท่าเนี่ยมัดใจเนี่ยมัดตัวเนี่ยมาลานเนี่ยเลสีโดเลกามาอยู่เนี่ยเนี่ยบ่าวมีสีสีโดมีสีกามามีเนี่ยเนี่ยบ่าวภาษาสีโดภาษากามาโยเนี่ยเนี่ยบ่าวสีโดสีโดสีโดกามาตัวเนี่ยเนี่ยบ่าวดียิ่งใส่บิดอ เอี่ยมาเจ้าเนี่ยพิจารณาบิดอไทยมายาธรรมยาลามยาอีอีเนี่ยอเมียมาแบบนิยูบิดอเนี่ยจะยังได้พิจารณาเอาไว้อาจจะได้ช่องนี้มาชูลุไม่ยาลอบเป็นมันนนเนี่ยบิดอมีบางจริงเหตุการณ์เช่นไม่ได้จุดเนี่ยคุยกับบิดอแต่จริงตัวเนี่ยที่จะยังต้องมารณะบิดีแล้วก็ ไปกวีไงเสด็จยังรอมยาดูไปกวีตั้งแต่ก็ไปลุ่มยินได้จากกงทศเสด็จไม่บังดูอีมันติดตั้งอีตัวมาหลอดเดียดอดีไปยังติดต่อไปยังดีไปยี่ตัวมาหุยอันเดนุสังกาวยาดีวรามิห้องไม่หนอมุกเลยบีดังไปยังทุกันตัวโตไปอันเดรมันเดียดูกับเสด็จดังลุ่มยาออกเช็ดดาวบีดอกเพื่อสิจากงล้อ พยายามโซมาลีกูทีนี้ขันดากูเนี่ยเนี่ยด้วยบิดอหน้าทองปุ๋ยขณะขณะย่อเลยแต่ยานาเรลุสุย
Ore daya adanda boma. Nyang li ne kabi do. Ti nyang do injari kali pin daya nawa. Dhamma daya ayada mimiye. Sisin dema dhamma rata polwe lali. Daya naya da jizu di ti bido suwe on. Nalung na dema suwe on maya. Na yu ya me. Dhamma daya naya ju net. Aula. Oh, dhamma tawana do dhamma bayaga ado dha do na di do dham periyo dha bayde diri usung krodi kengka wujra di pata sida badi dha di subi ngan yu fota bya. Majahu dha di caya dha tu dasi thema ashi lana. Jahu dha diya go nauta dhamma caya lo si thema swin lana lana. Mimi tana nema swin me dwa amma de yudha do amma de chi di. Mayuino aswe di gule pe piao lana. Yoma tanda yari shenle nare. Siti jile ne de teya na yare acu ngapa ya. Ode no? Aji do mimi tana nao so zaga loni de ma. Kengkan widra di ne pata sida pati jati. Yoma tanda yari shenle nare. Kana na bada me yoma tanda yari horo nga ku suela ngere aswe di piao kwe biro. Om Yaswabhaya Chimino Muratya Rodi. Do Khanda Chasini Gu Thao Vito Homino Mugepala. Khaya Shingu Chinyu Kuen Yata Po. Yaswabhaya Shing Soma Daya Roha. Ma Shiku Hodala, A Shiku Hodala. Hey, Phayaka, A Shi Ati Kai Aung Ji. That's the loop yod. Paneva Kai Aung Ji Yame. Nābhaya hōpā nyōmya ātā ātī nyāng pshin. Lēnū kāna gūrēmā shīnī dē āshī dēyā gu ātī nyāne kai bīdā. Tākji sāmbā. Badu nē lakha nāy āng dwe. Nā lōngtā nē lakha nāy bō dwe. How dālā? Tēyā sūdā lūpyo dē, hōpā dē bhaya, tēmā dē bhaya nē. Yāndō mādō lakha yādā dēyā mōpū nō. Do Nyaswabhaya Asoma Deyaha Ledwe Kien Bidoma Lekhana. Mabhyema Lekhana. Techama Jeevane Bekkutadi Sude Jaha. Tegato Bishin Bayin Bekkutadi Ha. Kodala Miye Mese Yerana Doma Gu Shwe Bilwa Rema. Iti bido saida gono gova. Ta kata da saida gono chaupa. Tobri mana sa gono gova doko. Shippi ma yebe lesong pilaite. Adi lesong panda go yalaita ashima. Kwero. Ngaya maiswiji kodala menga bhamya ngada maiswi. Pyasi tamburi pelau tamushita pyasiti pilaite le. Ngāsīgārā gharībāo miyāngmiyātā tāmbūshītā pīsītī pīlāyā. Tūsīgā bāni miyā pīlāyātā kūnvairū sūpītā kūnvairā jīrīgū mīrā. Ashimīnī miyāngmiyātā lēsāṁ bāndājītākū bābārē. Shvējū, mūjū, parāmiyājū, atthattā tūpīyā. Thābītā būpīlāyātā yirnā tōmā kūjīsūtī. Gēkvā pāpjā zāmbā ōsūrā. Jangan je ne pokok pemerka, ini bido saya nak guna kuma apa. Luna biamat dawa bangun ye budo do kayu do mulai do mian suap payah cim. Alon zolo dia do mian godi do budo payah cim suvala. Wajah doma wajah je bazaran ada senggama luna biro no budo payah cim suvala. Makamu mana mian gu segaya malah biro mamu janji do budo payah cim suvala. Tanda loka tinggara loka okata loka ru loka doma koti minok buto phaya chin suvala. Soma dhato pako roko adume soma dhomu dhato pako suvala. Lupang na pang piyama pang luye puzo tu khang dhomu dhato phaya suvala. Desa lewa koti dhomu dhato phaya suva suvakala. Edriya dhamay tatiri kama paya dhame bongchok dhe pi zong dhomu dhato phaya suvala. Phaya ji kuno liku tepai chen tepai chen tepai yulai te
ကုံတော်လဲဆုံးရောပဲကုတ်တာတိဘယင်ကြီးသည်မိမျိုးပြီးတော့နင်္ဂလာမိမျိုးပြီးလဲကြသွားပါတဲ့။ဘာဖြစ်လို့မိမျိုးပြီးတော့လဲကြသွားတယ်လဲဆိုတော့အော်လောကမှာဖျားပွင့်ပြီကိုလောကမှာကပိကပါလွန်လေးပါလဲဖျားတဲ့စုပွင့်မို့ဆိုတာသိခဲ့တယ်။ အတုမရှိတဲ့ပုဂ္ဂိုလ်အတုမဲ့ပုဂ္ဂိုလ်ကြီးလောကမှာပေါ်ပေါက်လာပြီဆိုမှဖြင့်အေးပုဂ္ဂိုလ်နဲ့တွေ့ဖို့ဆိုတာခက်တယ်။ဩဘုဒ္ဓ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 ဘဇက်ကဗုဒ္ဓလို့ရွဲ့နေရင်းနေပင်နေမိမြောင်သွားချက်။နော်။ဒါကတော့ဘဂဝတ္တဓမ္မောနောက်သတိပြန်ရမူမဲ့တင်တာပရိသေရသတိရအောင်ပြန်လုပ်ပြီးတော့ဝယ်တို့နောက်ထပ်ပါမြတ်ပါသေးတယ်လဲကွ။ တရားကိုယ်တော်၆ပါးသက္ကတဘဂဝါဒဓမ္မမြတ်စွာဘုရားကျင့်ဟောပွားမှာတရားတော်မြတ်သည်အကောင်းဆုံးအမြင့်မြတ်ဆုံးတရားကိုဟောတော်မူထားတဲ့တရားဆိုပါလားတန်တိတိကကိုယ်ပိုင်ကိုယ်ဆိုင်သိရတဲ့တရားဆိုပါလားအကလိကဩအခါမနဲ့ကုရှုကုငိမ့်တဲ့တရားဆိုပါလားကိုကျင့်ကုရတဲ့တရားဆိုပါလား အိမ်မသိကိုလာလဲရှုလဲလို့ပြောဆိုတဲ့တရားတွေပဲပြစ္ဆတဝိတ္တပဝိညာဉ်။အော်လာလဲရှုလဲလို့ပညာရှိတဲ့ပုဂ္ဂိုလ်တွေသာသိအပ်တဲ့တရားတွေပဲကိုအဲ့ဒီရှင်မလမိတော့။သောပရိမာဏဂုံလေးအော်တန်ဃာတော်တွေဆိုတာပြောင်ပြောင်မတ်မတ်။မညာပညာနိဗ္ဗာန်ချမ်းသာတဲ့ကျင့်သုံးတော်မူရကုလသံဃာတော်ရှင်မြတ်တွေပါလကောင်။ဘုဇုပရိမာဏညာပရိသာမစီပနကောင်လား။ဘုရားကိုတရားကိုတန်ဃာဂုံလေးကိုတစ်ခုစီတစ်ခ
ဒီနေ့ကျေးဇူးကြီးမားလာစွာသောယရဏသုံးပါးဆရာသမားများကိုဘာဖြစ်တယ်ကြည်ညိုနေတဲ့တတိနော်ဘုရားနဲ့မတွေ့သေးပါဘူးသံဃာနဲ့မဆုံးသေးပါဘူးဘုရားရှင်ရဲ့ဂုံဘုတ်ကလေးနေဘုရားတရားသံဃာယရဏသုံးပါးတို့ရဲ့ဂုံဘုတ်ကလေးနေကိုနှလုံးသွင်းလိုက်ရတဲ့ပကုသတိဘယင်ကြီးရဲ့စိတ်ထဲမှာအော်လောကမှာယရဏသုံးပါးပေါ်ပြီကို ယရဏယရဏယရဏဆိုတာဟာဘာဖြစ်တဲ့ဘာကြောင့်ယရဏလို့ခေါ်ပါလိမ့်ညက်သက်ဆေယမျက်နှိုးဆေယတွေ့တာဆေယကောင်းတဲ့တွေ့တာကြောင့်ယရဏလို့ခေါ်ပါတိန်စရင်တိယရဏအလုံးမျက်နှိုးဆေယကောင်းတဲ့နှစ်သက်ဖွယ်ကောင်းတဲ့နှလုံးသားထဲမှာအမြင်မှပြစင်သထားနေတဲ့စွန်အားကိုဘာလို့ခေါ်လဲယရဏ အာဂုသောမန္တမြတ်ရဲ့ချုပ်ငိမ့်ယုတ်သိစေတတ်သောကြောင့်လဲယရဏဟုတ်တယ်နော်အဲ့တော့ဒီယရဏသုံးမှာပေါ်ပေါက်တဲ့ဆိုရင်တော်ပြီငါတိုင်းပြည်အုပ်ချုပ်ဘယင်လုံးနေယုံနဲ့ဘာထူးမှလဲဟောဒီတိုင်းပြည်ကြီးမှာနေထိုင်ခြင်းပြီးမိဘုံထဲမှာထိုင်နေရတယ်လို့ ဘယင်ဘဝတိုင်းပြည်အုပ်ချုပ်ရတဲ့ဘဝဆိုတာမိဘုံထဲမှာထိုင်နေရတဲ့ပုဂ္ဂိုလ်တွေတူတယ်ဆိုပါလားမှန်ပါဗျာမဖြစ်လို့လဲလို့မိတိုင်တစ်ပါးနဲ့ဆက်ဆံရတာတမျိုးမူမတင်နာမရီတို့ရန်ကုန်စင်စားတာတမျိုးတခုတမ်းများတို့ကြောက်ရတာလည်းတမျိုးတယောက်ထဲမသွားဖြစ်တူတဲ့သွားလို့အဆင်မပြေဟုတ်တယ်လားအန္တရာယ်မြောင်များစွာတို့ဖြင့် เจเจลีเนี่ยจีนเหมียงเนี่ยตัวเราก็รู้เจยองๆเนี่ยจีนเหมียงเนี่ยဟုတ်တယ်လားအော်ဘုရားတရားတန်ခါယရဏသုံးပါတို့ဒီကျင်းသလိုလိုနဲ့เจပြပါတယ်ဘုရင်တို့ရဟန်းတန်ခါတော်တွေညာကျင်းเหมียงသလိုလိုနဲ့အလွန်เจပါလွတ်လွတ်လပ်လပ်ရှိတယ်မိသည်ပုဂ္ဂိုလ်အချုပ်နောက်မရှိဟုတ်လား တရားဟောတဲ့နေရာမှာလည်းပဲမိသည်ပုဂ္ဂိုလ်မှတောင်းမြက်ခွင့်မရှိဘူး။ဘာဖြစ်လို့လဲ။တရားစစ်တရားမှဖြစ်။သူတို့ဘက်ကိုထိခိုက်မဟုတ်နဲ့။သူတို့ဘက်ကိုအတင်းပြောမဟုတ်နဲ့။ဟုတ်တယ်လား။ဟိုအတင်းပြောဒီတော့လောဘတိဒေါသတိမောဟတိကောင်းဆောင်ပြီသူတို့ဘက်ကိုအတင်းမပြောနဲ့။ဘယ်ပုဂ္ဂိုလ်မှအတားမရှိ။ငြိမ်းချမ်းရေးတရားကိုဘုရားရှင်ဆုံးမတရားဒီပါတရား။ငြိမ်းချမ်းရေးတရား။ ဘယ်ပုဂ္ဂိုလ်ချင်းချင်းနားထောင်တဲ့ပုဂ္ဂိုလ်တဏ္ဍာမှာအကုလုံးစိတ်တွေငြိမ်းချမ်းနေတာပဲလောဘတိငြိမ်းနေဒေါသတိငြိမ်းနေမောဟတိငြိမ်းနေဟုတ်တယ်လားအဲ့ဒါလို့ချုပ်ငြိမ်းယုတ်သိမ်းတဲ့အတွက်တာကြောင့်ဓမ္မလို့ခေါ်တာကို
Dhamma taradi bawa gandara odri atada danyari dhammo bawa dihudo keke manamya lomyao sidate loba doda moa dihudo keke ma lomyao nindate uji najin teji keke ma lomyao nindate dhaja balu kore dhamma eri dhamma go nalongare ma pansin thado bagore bagore di shanta labare hodala be bagore nayu nayu be bagore nalong duen duen nalong duen ne bagore tanane ma Nyinjan la vare, ta jau balu kore dhamma. Begu song na re le, Menya bunya nebang go song ne to jau dhamma lu kore. Lada bedi menya bunya go posi dede, Lagragami menya bunya go posi dede, Anaga menya varata menya bunya, Meleda boleda go miyama piusi dene, Tati son a jau lebe, dhamma lu kore. Ena tide dwe ta jau, Begu ta re, bayin yi di, ตั้งปีก็สอนไปกูข้องกูยิ่งก็จะเป็นก็เป็นแบบนี้แต่เขาโซยองเตียงโยยองเลี้ยงก็วายองปีดอกนั่นเราเด็กอ่ะสิมีที่บอกกูเรียกมาไม่ยอมบาเบนเนี่ยพูดอะไรชินอมยาเบียชิดอมูลันเนียจานาก็พยายามก็จ้องยิ่งขังปีดอกยังอยู่ลากเอบาดีมาอยู่ลากเอเนี่ยพยายามก็อายุปีปีดอกยังอยู่ด้านนั้นไอ้ดอกจะดูดีจะดองด้วย ยูจะนำยมยานตัวเจริญละสวัสดิ์ตัววุฒิเบิกุเต็กตุปีกันตัววุฒิปีเพิกุชีจิงคิดจ้าละนะมาอันเดียดเนี่ยเตียอันด้วยไอ้เนาะตัวเราเนี่ยบาดด้วยอ๋อเนี่ยมาวันนึงอ่ะเด็กอะไรมาดีอันนี้เวียวิจัยเด็กอะไรมาดีอ๋ออ๋อเมื่อเสียรถยาสิกันจีเดสุดหรอเวลาวิวิลาจ้าบีเด็กเกิดตัวเอาเด้อละ ก็ตัวเจ้าบารมีเจ้าชีเดบกุโรดีอ๋ออาจารย์จันลุชีเดียนามเดียอาตุเมเฮสุเดตระหนักตัวยิ่งเว็บไปเป็นลามีเดียตัวเป็กุตาเดเป็นยี่ดีเป็ดุกุจ้องยิ่งขังบีโนพยายามชิมว่าจ้องยิ่งขังบีโนบางกุสอนอะไรนั่นโดยเด็กก็รู้ได้บีก็สอนบีโนพยายามชิมทางเราบางกุปาลุมาลุเดแต่ยังลุจินลุตัวเราของเราเย่บาลุจินลุ พยากรณ์นั่นตีเด้อโอ้ปกติดีลานีบีกูตัวอารมณ์เป็นมันนี่เด้งาตัวว่าพี่ดอกเตียฮอปปี้มาพี่เมย์มากรุณาไปเชิญจีโอเคละแล้วเราได้บอกมาแต่น่ากรุณาจีมาลองมุกเงาบูดาเชนอมยาพยายามเชิญดีสองตีสองเด้ตัวตีตัวเด้ พระพิโรเลสุรตัดดาวด้วยสไลอันลิโยจวาตุเยกังอจูบิกังอจงจูเสสสามุลิโกติดอมุเรมุลาปราศีนาวิดาเนนญาโนญาโนจีบาติอันเดียนุเดียญาโนดูเวตุระบาด้วยสิโกติเจตุระบาด้วยเตยันยาจีเมยาจีโกมีโนมูดากะบูดาเดบาเบชิดาเอาเดล่ะเดคาเดียนยอยดีกะลามีดิปุงพยาเดวิโดเตยอาตุดาจาวพยาเดวิโดทีบะมาเตยยามะลาพยา ลาบียงเจ้าก็องฟ้าพงศ์ยิ่งโมผู้ย่ออยู่ไรพงศ์ยิ่งโมผู้ไซโมแต่ปีแต่พงศ์ยิ่งโมผู้โกจิมาโกยามะลามะเล่าเนี่ยอาบุสอนนันทวารีเมเอาเดล่ะเตียงก็โกจิมาโกยามากูเอาเดล่ะเป็นพงศ์ยิ่งตัวเมจีบาละเป็นเสียตัวเมจี อ่าเชนีจีบีโร่ข้ายามาบาบยากระมีบุญนั่นเองอุตระเดียร์เลยบีโร่ฮ่ายามเอลูสุระบาบีเด็ดเปล่าเลยจ้าโยเชนเบียอืมบาลีลูกเอ็ดเอราดีลูกเอ็ดเท่าเดล่ะบาลูเด้บาบีเอลูอ๋อฮ่องกงลูเบดีอ๋อฮ่องกงลูเยเดียอ่าอันนั้นกระมีเดียยาบุเดบาลีลูเลยลีบาลูสองเลยลีเออเอลูเปล่าเราบาบีเด็ดดูดีกันนะมาเด็ดติดใจจ้ะแต่การนั้นแต่การมาประตูใจมีอ่ะ แต่ก็มาบูชาตัวเดียวทำมาเพียบเอาเดี๋ยวละเอ้อเยเดียบาลุมันยาลุมันสุดเดินสิลูกไปแต่การมาดูกันแต่ก็บูชาเยเรน่าพยายามเดินทางอาสุมาเดียจ่าโรนักการีเลยเอ็ดอากาศเชี่ยชาเลยเชี่ยละเอ็ดีโรพยายามชินทางโรวางกูลากเอโรปกุตาดีฮะปกุตาดียังจีบโน กันลานาเลมาเลกเว้นตะคุมาอุปโภเตกุมบะการะอามียะเดอุปโภเตเยเสยะกุเว้นละโอโลงานี้ก็เว้นลาลีรอนั่นด้วยเดกุมบะการะงาเป็นมันลุเตยเสยะมา
ခိတ္တကဏလေးညအိတ်ခွင်ပြုပါလားကုမကာရကဟာအရှင်ဗျာနီးရအကျယ်ကြီးပါဗျာစိတ်တိုင်းညသတင်းသုံးပါဗျာအဲ့တလို့ပြောတော့အေးချမ်းချမ်းလေးနေမဝင်ခွင်လေးမှာမြတ်မကြခင်မှာမြတ်စွာဘုရားကြွလာဘုရားကတဏ္မာပုဂ္ဂိုလ်အနေအချင်းကြွလာခဲ့တယ်ရောင်းရင်တော့လည်းမလွတ်ဘူးရိုးရိုးယဟန်တပန်းကဲ့သို့ကြွလာပြီးတော့ကုမကာရကိုကုမကာရသင်ရဲ့ဆရာမငါတညလောက်တဲ့ဟာအရှင်ဟန်အရှင်ဘုရားကြွပါဗျာတရားအများကြီးရှိပါတယ်ဗျာသို့တော့အရှင်ဘုရားလည်းကြိုတင်ရောင်းနေတဲ့ယဟန်တပန်းတော့ရှိပါတယ်ဗျာကွင့်တောင်းပြီးနေပေါ့ဗျာအဲ့တော့ဘုရားကဩပကုတ္တတိလားအဲ့ဒီတော့ယဟန်ဒီမှာတညာတော့တဲပေးရစီဆိုတော့ပက္ကုတ္တရဲ့ယဟန်ကြီးဟာငါရှင်ကြွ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 စိတ်သိမ့်ကြီးပါဗျာဒီနေရာနေရာအကျယ်ကြီးပါအဲ့ဒါနဲ့နေရာလေးယူပြီးတော့ဘုရားရှင်ကတော်တော်လေးနည်းနည်းအညောင်းလေးပေးပြီးနည်းနည်းတည်တည်တမအိပ်ပြီးတော့မှလမ်းပြီးတော့ဘုရားကစကားပြောပက္ကုတ္တတိသင်ဘယ်ကကြွားလာသလဲတက္ကသိုလ်ပြည်ကကြွားလာခဲ့ပါတဲ့ငါရှင်ဘုရားမှမသိဘူးလေငါရှင်ပဲသုံးတယ်အဲ့တော့ဘယ်မိတိပုဂ္ဂိုလ်ကိုအကြောင်းရင်းခံပြီးတော့ယဟန်ဝတ်လာတယ်လေဗုဒ္ဓဂေါရမဗုဒ္ဓဂေါရမကိုအကြောင်းရင်းခံပြီးတော့ယဟန်ပြစ်လို့ပါလေဗုဒ္ဓဂေါရမကိုသင်သိသလားမသိဘူးတွေ့ရင်သင်သိနိုင်သလားမသိနိုင်ဘူးသူ့ကိုအကြောင်းရင်းခံပြီးတော့ယဟန်ပြစ်လို့တာတော့အမှန်ပါအဲ့ဒါနဲ့ဘုရားရှင်ကတက်ကြီးလေးပါကိုဟောတယ်ဓာတ်ကြီး6ပါးကိုဟောတယ်ဓာတ်18ပါးကိုဟောတယ်ယုတ်တဲ့နန္ဒတိပထုပအဝါနဲ့ဓာတ်ကြီး4ပါးခန္ဓာကိုယ်ကတောင်မှုသဘောတိမ်မှုသဘောတိပုံမှုသဘောအိမ်မှုသဘောတိတောကံမှုသဘောတိခန္ဓာတစ်ခုလုံးမှာအဲ့ဒီယုတ်တဲ့တို့ဤမမြဲခြင်းလက္ခဏာဆင်းလက္ခဏာမပိုင်တဲ့လက္ခဏာကိုဟောဟောရင်ဟောရင်နဲ့ပကုတ္တတိပါခေါင်းညှိလို့ညှိလို့မှန်လိုက်တာဗျာမှန်လိုက်တဲ့ငါရှင်သိမှန်တာပဲငါရှင်ခေါင်းညှိလို့ဘုရားကတရားဟောရင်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 နဲ့ဒါချက်ဆက်ချက်ဆက်ချက်ပါလဲပြီးတော့ဖြတ်ဆိုရင်ပကုတ္တကိပကုတ္တတိရဲ့ယံဤတဏ္ဍမသောတာပန်သရကအနာဂံတည်သွားတယ်ဗျာ။ဘာဖြစ်သွားပါလိ။အနာဂံလည်းတည်တော့မြတ်စွာဘုရားရောင်ကြီးတော်ကိုမြင်တကဟာအဲ့ဒီတော့မှဘုရားရဲ့အရှင်ဘုရားတပည့်တော်ခွန်းတော်မူပါ။တပည့်တော်ခွန်းတော်မူပါ။ဘာကိုမြင်လိုက်ပြီ။တရားကိုမြင်လိုက်ပြီ။ဘာကိုမြင်ပြီ။တရားကိုမြင်သွားလို့ဘုသူကိုမြင်ပြီဘုရားကိုမြင်ပြီဒါကြောင့်မလို့ဘုရားကယောဓမ္မပတ္တတိသောမံပတ္တတိယောအခြင်းပုဂ္ဂိုလ်သည်ဓမ္မငါဘုရားဟောပေါ်ညွန်ပြသောတရားတော်မြတ်ကိုပတ္တတိကိုပိုင်ညာပြထိုးထွင်းပြီးတော့အရှိတိကိုင်းပင်ဒုက္ခသစ္စာပိုင်ရှားမြင်လို့မဟုတ်သမုဒ္ဒယသစ္စာပဲမေဃသစ္စာပွားများကနိရောဓသစ္စာဆိုတဲ့မညာဖုံညာကိုပေါ်ခဲ့သောဘောတောဘောကိုဒီမင်္ဂဘယကိုပတ်သက်တည်တည်မြည်တည်မြည်သူဟောဒီဖြစ်ပါပြီအခြင်းပုဂ္ဂိုလ်ဒီငါဘယဆုံးမတရားတွေနှလုံးသားထဲမှာခင်သိရှိတော်ငါဘယကိုမြင်ပြီတဲ့ဘုရားကယောဓမ္မနဘတရေသောမနဘတရေအခြင်းပုဂ္ဂိုလ်ဒီငါဘယဆုံးမတရားတော်မြတ်ကိုမသိသေးဘူးငါဘယဆုံးမတရားတော်မြတ်ကိုမသိသေးသောပုဂ္ဂိုလ်ဒီငါဘယကိုမမြင်သေးဘူးတရားအတိတုညံတုမပေါ်သေးတဲ့မြတ်ကာလပတ်လုံးဘုရားကမမြင်သေးဘူးယောဂီတို့ဘုရားကမြင်မလား No မြင်တယ်ဟုတ်လားခင်ဗျားတို့မြင်တဲ့ကကြောက်စင်းတုမြင်မယ်ကြည်စင်းတုမြင်မယ်ဟုတ်တယ်လားတရားဘုရားကမြင်မယ်တကဘုရားကမြင်မယ်ဟုတ်တယ်လားအရိယာတ္တကိန်းသိရှိသောပရမတ်ဘုရားကိုတွေ့ပါသည်အရိယာမဉ္ဇဉ်ဘုံဉ္ဇဉ်ပေါ်မှပရမတ်ဘုရားကိုတွေ့ပါလေနှလုံးသားထဲမှာဘုရားကိမ့်ပါသည်ဘယ်နေရာသွားသွားဘုရားရှိနေတယ်စိတ်တော်ရှိမှဘုရားဥရှာလို့ဘုရားကတော်လို့ရတာမဟုတ်ဘူးအိမ်သာထဲမှာဝင်နေရင်လည်းဘုရားကတော်လို့ရပါသည်ဟုတ်တယ်လားသမုဒ္ဒရာထဲမှာသွားနေယထာစီရင်ကာစီရင်ဟောဘာပဲသွားသွားလည်းမော်သွားရင်လည်းဘာလုပ်ခွင့်ရနေတယ်ဖယားကိုအာယုံပြုလို့ရနေအာယုံဖယားပရမတ်ဖယားကိုမြင်နေပါသည်ရှင်ကိုရှင်ရလားဒါကြောင့်ဒုသူရာကောင်းလို့ရေကိုယ့်ရဲ့တဏ္ဍာထဲမှာဘာကိန်းအောင်တော့လို့
ตะยามีเยมพะยาก็มีเนตะยามันเมติตะเมตะยามีเนตะยามันเมติตะเมตะยามีเนตะยามันเมติตะเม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 ตะยามันเมติตะ
Payajin Shiva Murugu Ugolina Tibira Babyan Yavyan Babyan Yavyan Yatswa Payajin O Gado Babi Gado Nida Shima Yatswa Payaga Nila Bida Loda Mita Oda Babadra Dudo Yonjido de Komu Bido Sumade Mola Bakudandi Komaye Mama Ti Edi Poko Lule Makwa Mama tidak sini lulai mak. Mana balik kening ama mampu lontin edan lumai. Lumai sura. Mana ni? Mama mesti buku buku. Mana lontin dua ni de? Ena balok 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 buku. Lumai de. Oda lah. Ko mana bu? Mama ti lulai mak. Mesti lumai ti lulai mak. Sishima ji bido oh miyaswa paya debi dogo yam ju bido muwa paya lo sauta do Begu da di de tu chong na ji do oh Bawa tangra si liya de kamati ngang parikara malu phu begu Begu da di tingang li tua sha oh Le si tingang de walu maya buli Parapai pohutama si di da gu Anagam si ni bibi Eido Tu sinade ngaya mesui kota la mentang tuai nueling degu ya tu to ngam tuau ngadi ludi piatan to amai pune ma pantegu tinga pi ngai chame tu do kau ni no pantegu tinga pi awasadi tuabi do amai pune lambi lana tuabi amai pune tuai chai chai ne risima atika aku tu kangal lay la yob ya makan lay la de Ati bawa minyak minda bawa pisin dongga amiota minta ya ko pisimi. Pide zaman dia ko pisimi kere minda leya. Ada pisimi ni aku tu kang dia diga. Adi amiota minta diga ni masuk tau ni. Ten bawa re mateng ko ni siapa balu i. Yahan apa sih ada bawa ten ko ni siapa balu i. Sutau minta kere. Adi si ma balu ma pilih ni adi amai boleh ma. Amiota minta. Belum makan, nuaga itu pancing biru. Tada, tada muda ni nuaga pancing biru. Cici ni, ah dengan cai cai ni kui tadi dekah papi. Ti long tua cari. Tiga ni malu, doka dia kau ni tua dapat no. Poin solo dahaga, bahagoh miebo adukku. Dayaku miebo, awal dah lah. Adi payah semua ko tidak ada, buku mana yang ada loka jigo, pasi alo memala, cawsi alo memala. Kekaji, nasib payah sih, semua dia ko jiwai payi bidad dini, dia honi dia buku dia nani jare poinu dekara maru karena tekolong nyana show bidad cik, di karena ko jigo yake jadi pasi ala cawsi al. Kanaku bega salah deh, sadi kasa yunaya miala abjadwe, hala? Sadi kasa yunaya miala abjadwe, sadi daya lekangtah do mian bolu do, namu senja demen ledo ade ane mayu desha pse mian tadi, sadi negara pokoye tanah deh ma, tapi sadi lomiao serado yaulare. Bado yau lah deh. Berita ni negara deh bawa di poinu negara malu. Chanda dala, siye dala. Kau negara ni yang nanti, kami wangun deh ma. Kelala jiji dia salah. Badam kelala hodi abu dah sudi edai. Kelala jiji liga salah kere bawa. Miba napa ko acuhin kelala jiji salah deh. Adik kelala jiji liga amyo lepi lah deh. Amyo tolinga tade pi lah deh. Tade tado adungi kan ni, kemana ngabia pelarai? Kemana ngabia kan nebido? Ho, itu ya bawa yo pun dah bawa yo depan lah deh.
อเมวดีอเมวดาบ่งดาเนี่ยชื่อเนี่ยบ่อกงซ้องพี่တော့อเมวงงเนี่ยมาจีซ้ํามาโอ้ลาปองบะลောင်းหนีแกยะเลุโลยาดล่ะไม่ยาครับเมียมะลุ่มะช่ามะชุ่ยมะเปียงเป็นลุ่มะลุ่มไม่ยามาเบ้เนี่ยจีซ้ําตุ้ยบุรีปีบุรีจาเดมาอะหลอนจิ้มหย่องเนี่ยอเมวงงเนี่ยมาหนีแกยะเดบวะดิฉันตะตะเสียเดล่ะ ဒါကြောင့်ထင်ပါရဲ့အမေဝန်ကုန်တယ်မှာမလို့ရလို့အခုကြာမှလှုပ်နေကြတာဟုတ်လားအတိုးတဲ့လှုပ်နေပုံကြပါဘူးဟိုယောဂီတွေပြောတာဟိုယောဂီတွေပြောတာဒီယောဂီတွေမဆိုးလို့ဟုတ်တယ်လားဘယ်ယောဂီဆိုတာဟိုယောဂီဆိုတာဟုတ်လားဘယ်ယောဂီကိုမဆိုးဘူးရှင်းအောင်ရှင်းရလားအဲ့ဒီတော့တရားဓမ္မတွေကြီးစံခန္ဓာကြီးထန်တရရတာပို့ခဲ့တယ်လားလေးခဲ့တယ်လား ပင်မလိုက်တာအဲ့ဒီတော့အမေလို့တဲ့ပုဂ္ဂိုလ်ကလည်းပဲထန်ထားရတဲ့ကမ္မဇဇတိလှုပ်လိုက်ပြီလို့ဆိုမှအမေခင်ဗျာထွန်ထွန်လူပြီးမခံစားရဘူးလားမခံစားရပါဘူးအော်အမေလွယ်ခဲ့ရတဲ့ကိုလာလောမြောက်ဆဲလာတွေ့မှပိတန်နေခဲ့တဲ့အမေခင်ဗျာစာရင်နဲ့မစားရတဲ့ဘဝသွားရင်နဲ့မသွားရတဲ့ဘဝညံ့ညံ့ထားခြင်းမထနိုင်တဲ့ဘဝ โอ้กูเลยเล่นไว้ทั้งพี่ตั้วโลไม่อยากกูลาโลไม่อยากกูไม่พอมาเลี้ยงในขณะทั้งเลยยาดาเป็นมาเลยดาอมีทุกข์จิตสังบ่เอตะหลอดที่มีบ่าอเมเนี่ยอภิโรธที่ตาตะมีนี่มวยพวาลาบ่อะตึกจูซาเลยยาดาสร้างชอบไปเลยยาดาเอตะหลอดที่มีบ่าเย မြတ်တာရစ်ကိုမခေါ်လို့နိုင်ခဲ့တဲ့သားမိုက်သမီးမိုက်တွေကစော်ကားကြသေးတယ်။ဟုတ်ပါဘူး။စော်ကားတဲ့သားသမီးတွေမရှိဘူးလား။ရှိပါဘူး။အမေကမသွားနဲ့ငါသားကြီး။သမီးမသွားနဲ့။သွားမယ်။မလုံနဲ့လုံတယ်။ဟောမိဘစကားနားမထောင်ဘူး။နော်။မိဘစကားနားမထောင်တဲ့သားမိုက်သမီးမိုက်တို့ဒီကောင်းကျိုးပေးမှလား၊ဆိုးကျိုးပေးမှလား။ မိဘစကားနာတောင်ညာတော်တံပြောင်းကြောင်းတံပြောင်းကြောင်းဆောင်ကြိုးတော်ပြောင်းဤမိကိုလည်းရဖမလဲဝဲပကုန်တဲ့မှာနှစ်ပေါင်းတည်းရာကြာသိကာလတိုင်အောင်တဲ့မစင်ကျင်ကြီးကျင်ငယ်ပကုန်ပေါ်ထဲမှာဆွန့်ပင်ညာဆုံးပြီးတော့ပြုစုလိုကျွေးပင်ညာတော်လဲပဲမိဘကျေးဇူးကိုမဆက်နိုင်ဘူးတဲ့ဆက်လို့မကြည့်နိုင်ဘူးတဲ့အမေရဲ့မေတ္တာအဖေရဲ့မေတ္တာဟုတ်တယ်လား လာတို့ယောဂီတိရမြေကရေစီချမ်းမြတ်တဘောက်ကြလဲမိဘတွေဝငင်းစတန်းဒီဒီနေ့မိဘရဲ့မေတ္တာရေကိုဟောမယ်ဆိုတညလို့ဟောလို့မပြီးနိုင်ဘူးဟုတ်တယ်လားအမေရဲ့မေတ္တာဖေးရဲ့မေတ္တာမြတ်တာတရားတွေထားဖို့သာသမီတွေဘာမှစောင့်ချော်ခဲ့ဘူးလေသာသမီပါနဲ့မဆိုင်စားရလျောင်းနည်းနည်းလေးမွေးဘွားလာပြန်တော့လဲပဲငယ်ငယ်တဲ့နှုတ်ချတကြွပြီးတော့အော်သားတွေနှုတ်ဆိုတဲ့သမီးတွေနှုတ်ဆိုတဲ့လာပြီဆိုတော့အ
မတော့ဘူးအမေလို့တဲ့ပုဂ္ဂိုလ်ခမအဖေတဲ့ပုဂ္ဂိုလ်လည်းခြားခြားကျွေးမွေးပြီးတော့ချိန်မရေးပဲလို့ဟဲ့တစည်းစီသားလေးမျက်နှာကြည့်ပြီးတော့သားသမီးများရဲ့မေတ္တာကိုကြည့်ပြီးမိဘနှစ်ပါးတို့သည်ဘာဖြစ်နေကြလဲပြုံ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 နဲ့ဟုတ်တယ်လားအမေများဆိုရင်ဟာနာကျင်ကြက်ကြက်လေးသာဝမ်ပကြည့်တခါနဲ့ဘလို့ဘာလို့မရထောတော့လူအောင်ခံစားရဒါပေမဲ့မွေးဘွားပြီးတော့အိုဝဲအိုဝဲလို့အတန်လဲကြားလဲရောယောက်ျားလေးတဲ့ဟေးလို့ကြားတော့အမေပင်မနော်နယ်ချင်းကိုပြေးပြောက်ပါသည်ဘယ်တော့ပဲနာကျင်ကြက်ခဲတဲ့ဝေဒနာကြီးကိုခံစားရပင်ညာတော့အမေရဲ့မေတ္တာကြောင့်လမ်းလေးတဲ့ဟေးလို့ဆိုဩငါသားလေးတာပြုံးပြီးတော့ပြောလိုက်တာမပြောပါနဲ့လမ်းမီးလေးဆိုပြန်တော့လည်းပြုံးပြီးပြောလိုက်တာမပြောပါနဲ့ဘသူရဲ့မေတ္တာအဘိကိုလမ်းပြောတော့အဘိလောက်တဲ့ပုဂ္ဂိုလ်တန်းလေးတယ်လားဟိဟောင်းမဲလေးကအာကိုရပြီဟိလက်ခမောင်းလေးလက်မောင်းလေးထောင်ပြီးတော့အဖေကဝမ်းသာအမေကဝမ်းသာတယ်မိဘနှစ်ပါးတို့ဒီတို့တန်းလေးတွေကြီးပြင်လာတဲ့ကံတို့ရဲ့အမွေကိုစက်ကန်လိမ့်မယ်တို့တန်းလေးတို့သည်တဲ့တို့ကိုစောင့်ကြောက်လိမ့်မယ်တန်းလေးတွေကြီးပြင်လာလို့ချင်းသာသနာတဲ့ဝိပ္ပယတို့ကရှင်ပြုမယ်ဟိဟာငယ်ငယ်လေးမွေးယုံမဲ့ရှိသေးတယ်ရှင်ပြုပ်ကိုယ်တော်လေးလို့ပေါ်စေကုခဲ့တာမိဘနှစ်ပါးရဲ့မေတ္တာ
ဟုတ်တယ်လားသမီးလေးမွေးလာပြန်တော့ဩငါတို့သမီးလေးကတို့ကိုစောင့်ချောက်မယ်ထမင်းချေကျွေးမယ်စောင့်ချောက်ပေးမယ်ဒါလေးမှသမီးလေးမှလည်းပြေမင်းတော့ချိန်မကြီးတဲ့သူ့အတွက်ကြီးစုများပြီပြုံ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 နဲ့ဇနီးမောင်နှံနှစ်ယောက်တို့သည်လာသမီးများရဲ့မေတ္တာလေးကို မျက်နာလေးကိုကြည်ပြီးတော့ပျော်ရွှင်နိုင်ခဲ့တာကမိဘရဲ့မေတ္တာဟောတာကပေးကြီးသုံးပေးဟောတာမိဘမေတ္တာကပိုချက်သွားတာဟုတ်လားနောက်တနေ့ဆုဟောမှာပေါ့နော်တရားဆိုတာကတရားဓမ္မတွေရဲ့ဓာတ်ကြတဲ့ခါကြသွားတာအဲဇံဝင်ဇာမှာတရားကဖြစ်သွားတာဇံဝင်ဇာတရားအာယုံကပျောက်ပျောက်သွား ဟုတ်တယ်အဲ့ဒီတော့လောကမှာမေတ္တာရိပ်ကိုခိုးလုံခွင့်ရတဲ့သာသမီလေးတွေကြည်စမ်းတခါတည်းတချို့ကပါတော့လဲတပိတော်ရဲ့မိပါတိကတပိတော်ထက်ချမ်းသာပါတယ်ဗျာဘာမှပေးစီရကန်းစီရမလိုဘူးဆိုင်သလားဆိုင်ပါဘူးအမေကြိုက်တဲ့ဟင်းလေးအဖေကြိုက်တဲ့ဟင်းလေးတွေပဲဆိုလေးတွေထမင်းလေးတွေကိုဝယ်ပေးလိုက်စမ်းပါငါသားလေးတွေငါသမီးတွေချမ်းသာပါတယ်ချမ်းသာပါတယ်ဘုန်းကြီးတို့အသက်ရှင်ပါစေ အမေရဲ့မေတ္တာဖေးရဲ့မေတ္တာမိဘရဲ့မေတ္တာရိပ်ကိုခိုးလုံခွင့်ရတဲ့သာသမီများတို့သည်ဘုန်းကြီးတက်ရှိဟုတ်တယ်လားအန္တရာယ်ကင်းပေးခြင်းပြီးတော့ကောင်းကျိုးတွေဝေစီပြီးတော့ချမ်းသာတယ်မိဘလုံကျွေးပေးရဝေးပါသည်မိဘစောင်းချောင်းပေးရန်တွေပျောက်ပါသည်မိဘစော်ကားအပဲတို့သွားပါသည်နားလည်ပြီနော် ဒါကြောင့်မို့လို့မိတိပုဂ္ဂိုလ်မဆိုတရားဓမ္မတို့ရဲ့မိတိအယမဆိုမိမိရဲ့တဏ္ဍာန်ထဲမှာမိဘရဲ့မေတ္တာရဲ့ကိုခိုးလို့ခွင့်ရကြကုန်သောသာသမီများတို့သည်ဘယ်တော့မှမစင်ရဲဘူးဗျာ။ဘုန်းကြီးဆိုရင်အလကားပြောတာမှာဘုန်းကြီးဆက်ခွန်နေတဲ့အရွယ်ရောက်နေပြီ။အမေနေမကောင်းဖြစ်တယ်။အမျိုးသမီးယောဂဖြစ်တယ်။ကိုမလည်းညီမလေးတယောက်ကအငယ်လေးပဲရှိသေးတယ်။အဲ့ဒီအချိန်မှာအမေထမင်းလေးချော်တယ်
Wang gue amari do anak makabu. Tunya bagori anak makabu. Ha, yang cari aji, itu lebih jauh deh. Poinnya majombu, nak amir ko ciri saya ni. Hau dah lah. Bahaya be amir, asal tu maya de amir, asal tu maya de api. Hau dah lah. Maya de maya asal tu loya de. Lain de ne asal tu ya de. Miba de miba asal tu lo maya. Siapa lah? Itu lebih jauh yang dua dah lah. Amam jauh daya ya pasi. Amam jauh jauh ni. Tiada yang mula. Cina ada mula. Airi do. Dengar ramalu ye. Mimi ye si cema. Alangkah jauh ramah poin suyi. Tadah na yang sila. Ami sangat cawe. Ami cai tadi kena kena dah webur. Ami tiga ni kalama. Poinnya. Daya sekarang poin ni, amit dari maya busu teringat. Cecah macam daya sekarang ku, kau ni sekarang macam caw yang najis biru, kau kau lo jawab, seling awi terkata biru. Ku yau dari maya dah naya lo sih. Tu demi dari yang kama ngata bermale, uzin bermale, era betan dari, anale yau yau amit ye, kau ni ku pepe biru. Cecah macam jemai mama tengah. Ada apa yang ya? Daya ni ya, daya Saudi bihun lalu daya sahoni aje. Ami ku tuan biro kongai de sengaja lawci babi. Ami pun be ami tayau bino. Ami tandan ya tayau bi. Ami daya najin ya tayau ni. Ami daya home no. Ami dari jari no. Ami mesti tak bosan tu jepa. Mesti tak boyin boyin ni. Ami mesti tahu ni kan. Kesi pun jira. Tadi maya dah naya si bi tanya mieda, tanda mih boma si tanda mieda. Eni suami dia mieda ni, pasu mesi dia pun lah dia, kami piombi dia mesi pun lah, kami mesi mideya mana, mideya mana, daya hobi mana, kanaji kami kanaku naji ni dia. Ada naji ni wudi nali, kami daya sekarang ni wengi ada aruga tahu ke dia mana? Ada janji dia no, janji dia no. Amiya mohon ya bu, kau ni mana lawle, kau layo, pakai suai,
တရားမှတ်ရင်မဲ့နဲ့မေးဖျားလေးတကူလှုပ်ပြီးဖတ်ဆိုချုပ်သွားတာကိုကြီးလက်ထဲမှာချုပ်သွားကြတယ်တင်းလုံးသွားကြတယ်အဖေလည်းအဲ့ဒါလိုပဲဘုန်းကြီးလက်ထဲမှာပဲဘုန်းကြီးတရားဟောလို့ညောင်းတယ်ဆိုပြီးတော့အပြင်ထွက်ပြီးအနေနဲ့လေးထိုင်ဝင်လေးမှာနေတိုင်းဆိုအလုံးကြီးတလုံးဝင်လာတယ်ရှေ့မှာညနေ9နာရီလောက်အလုံးစုဒိုင်းနေဝင်လာတော့လမ်းကြည့်တယ်အကိုကြီးအနားမှာအကိုကြီးအဖေအချိန်ပိုင်းသာလို့တော့အနည်းငယ်လို့တော့လေဘုန်းကြီးထားပြီးတော့ဘေးတခါကြီးတရားမှတ်နော်မှတ်ပါတယ်ဗျာရှင်ဘုရားတရားတွေတပည့်တော်တဏ္ဍာမှာပြေဝနေပါတယ်ဝေဒနာမှတ်လို့ရရှားပါတယ်ဗျာအဲ့တော့အနားကမြည်တယောက်အတန်းကျတော့အင်းမကောနေတဲ့ခေါင်းလှုပ်တယ်လက်ကလေးကလိုက်တယ်မကောစီနေအဲ့ဒီအတန်းတွေမကြားချင်းဘူးတဲ့နော်အဲ့ဒီတောကတာမကြားချင်းဘူးအဲ့ဒါတရားတခါတရားမှတ်တော့တရားမှတ်တော့မင်းမင်းနဲ့မင်းမင်းရပြောရင်ပြောရင်နဲ့ဖယားလို့တဲ့အတန်ထွက်သွားတာချုပ်သွားတာဖယားလို့အတန်လည်းထွက်လာချုပ်သွားချာအဲ့ဒါလို့ဒါကြောင့်မလို့မိသီပုဂ္ဂိုလ်မဆိုတေဂါရမတို့ရဲ့ယေစုတိတ္တရဲ့ယေစုဆက်တက်ရပါလေယေစုတိတ္တယေစုဆက်ရပါလေအဲ့ဒါလို့ယေစုဆက်တက်တဲ့ပုဂ္ဂိုလ်လောကမှာဗုဒ္ဓမဟုတ်လားဖယားချင်းဒီအမိရဲ့မေတ္တာရိတ်ခလုံးရတဲ့ဟောနတ်ပြည်သွားပြီးတော့ခဏဝါရမှာနတ်ပြည်သွားပြီးတရားဟောတယ်မဟုတ်လားမှန်ပါဗျာဟောမေတော်မိတ္တသားဒီသောတာပန်တည်ပြီးတော့မှတဝါရင်းလို့ဟောပြီးတော့မှလွတ်ပြီးပြန်ဆင်းလာမှန်ပါဗျာဒါပေမဲ့လူလောကမှာတဝါသုံးလားလို့ဆိုပြီးညာတော့လဲနတ်ပြည်မာကာရနာယီပိုင်းပဲရှိမှာပေါ့လူမှာတရားနတ်မှာတရားလေဟုတ်တယ်လားဟောမှာအရှိနာယီပိုင်းလေးတွင်းမှာသူတရားတည်သွားတာသောတာပန်တည်ခဲ့တယ်အဖေလို့တဲ့ပုဂ္ဂိုလ်ကိုကြပြန်တော့ယဟန္တာဖြစ်အောင်လေးရှိမြောက်နိုင်ခဲ့သုတ္တောနာမင်းကြီးဒီလူဝတ်ကြောင့်တဲ့ယဟန္တာဖြစ်ခဲ့တယ်ဟုတ်တယ်လားလူဝတ်ကြောင့်တဲ့သုတေသိကြကဏီမှာအပထမအနာဂံဖြစ်တယ်သုတေသိကြခொနည်းအတွင်းမှာယဟန္တာဖြစ်ပြီးတော့ခொနည်းမြောက်တဲ့နေ့မှာခန္ဓာပရိနိဗ္ဗာန်ဆံခဲ့တယ်နော်အဲ့ဒါဘုသူ့ရဲ့အဆုံးမအင်းအဲ့လိုဘုန်းကြီးတို့ခန္ဓာကိုယ်တရားဓမ္မတို့ခန္ဓာကိုယ်ထဲမှာတရားအတိတို့ဉာဏ်တို့လေးတွေရရှိနိုင်ပါမှသာလျှင်ဘယ်ဘေးကလွတ်နိုင်မယ်။ဟိုဘေးကလွတ်မယ်၊နာဘေးကလွတ်မယ်၊သေဘေးကလွတ်မယ်။ဟုတ်တယ်လား။အဲ့လိုတရားတိတို့ဉာဏ်တို့မပေါ်လွင်သေးဘူးဆိုရင်ကြည့်ခန္ဓာကြီးကို။ဟိုဘေးကိုထမ်း၊နာဘေးလမ်းပြေးလမ်းနေပြီ။အိုယောဂီနာမေကိုတံသေဘိလံပြိလံနေပြီအိုယောဂီဘုရင်တို့ခန္ဓာတရားဓမ္မတွေခန္ဓာကိုယ်ကြီးဒီအိုဘေးထမ်းပြီးတော့မလာရဘူးလားမလာပါဘူးပေါ့သလားလေးသလားလေးပါဘူးဗျာဓိဒုက္ခဘာဒုက္ခလဲဇရာနဲ့ဗျာဓိတွေတွဲဆက်ပြီးတော့ခန္ဓာကိုယ်ထိုင်မရထားမရပါမရလာမရစားတော့လို့မရလောက်နေစစ်လာတာကဗျာဓိဒုက္ခဇရာဇရံပြာတိတွေနေစမိဆိုမှဖြင့်ရွှေထမင်းချက်ပြီးလို့စားနိုင်သေးသလားနိုင်ငံကြကစားစားနေပဲလောက်ပဲလာပြီးတော့ပုတ်ပေးပြီးညလို့စားနိုင်သေးသလားကဗမကောင်းတဲ့အစားတောင်းတွေလာကြည့်ပြီးညတော့လဲမစားနိုင်တော့ဘူးဘသူနေစလို့ဇရံပြာတိနေစပံများလို့အဲ့ရပေါ်ထဲမှာဘုံဘုံလဲပြီးဆိုမှဖြင့်ကဲအမိဟုတ်ပြီရေလေးတစ်စက်လောက်တောက်လိုက်ပါမေရေဆိုပါစက်ကိုစစ်ထားတယ်အဖေဟောဒီရေလေးတစ်စုံလေးလောက်နည်းနည်းလေးတောက်ပါဆိုပါစက်စစ်ထားတယ်ဘာပြောလဲဟောဒီရေတစ်စက်ဒီတပည့်တော်ရဲ့လယ်ရောက်ကိုဝင်ရင်အစိတ်ဖြစ်ပါတယ်ဖေယားအစိတ်ဖြစ်သွားပြီဟုတ်တယ်လားရေလေးဒီဟောဒီလယ်ရောက်တဲ့ပါစက်ထဲမှာဝါကုန်းလေးဆိုးပြီးကျွေးတယ်ပစာစီထားတယ်ရေကိုမမျိုးနိုင်တော့ဘူးသူတော်ကောင်းတို့ရဲ့ရေကိုမျိုးလို့တော့အားဒီမရှိတော့ဘူးအင်းအားဒီပျက်စီးကုန်ပြီဗျာတိရဲ့နှိစက်ဟုတ်တယ်လားရေလေးတော့မှမမျိုးနိုင်တော့အောင်ဒီခံစားရတဲ့ဒီကနေ့ကာလဒါယောဂီတွေပြောရတဲ့ယောဂီတို့တိခံမှဝေဒနာတိခံမှဒီဝိနာမပြောပါတီကနီးမှာရေတော့မမျိုးနိုင်တော့ဘူးတစက်ကလေးရေကိုမမျိုးနိုင်တော့အာမရှိတော့ဘူးအလွန်ပင်မနေမယ်ဟုတ်တယ်လား
di sini mana di mana di kami wena lutra wena cungin om atau tanah yang bama tetaya jamai mula. Erop biadi ni seman miabi semua benau solo biadi leka beku pulai. Marana sone singin yaku kupu lebi. Nampak deh poinu dekara maru ya cingyau yaku mani kere mula. Bemani kere. Jimyong yagwe sura ambi wangong de. Jimyong ne yagwe ka ne bido ke ngā lima khanā wu pūrē bē pūrē de. Bē gu pūrē de. Lu o yau, lu o yau. Hola, lu o yau yagwe ka pūrē bādi. Ere lu o yau yagwe ka lima khanā wu sūbhyā do bē pūrē de. Se yoji yagwe. Kamiya ruwa stibu ba sinna la. Phi phi bo. Honne la. Bhego bu ya ome. Lu oyu yakwa ka lema ka bhe yakwa biyao yame. Si yoyin yakwa ka biyao me. Eri si yoyin yakwa ka lema ka nabu suyin. Si nyin yakwa ka bu lai. Eri doma si nyin yakwa yao ma. Honne la. Eri pohino de ka ramari. Si nyin yakwa yao ra mati ne di nai. Tetapi dengan cara itu, lari di dalam red, lebih masuk ni bi, hingga ni terlalu biang bi, biang bi dua biang bi, jiza tiga ni ma piye ada bawa, cahaya dalam sinya dalam. Malam ini dan ini dan ini biasa ada doa kah, sinya dalam cahaya dalam. Tiang lo biasa biasa cinga, cinta cinta ni lo ti lo ti, apa yang yang semua ni orang biasa doa, lain ada cinta no bego lo ti kah, obi doa ma. Lame, nabi doga ma, lalame, tibi doga ma, lamyali me. Okey lah. Obi nabi tibi ni nadi, bi doma gal lamyau ada. Karena ngawa ko bade zamyauji, bade zago be, bade zago wa, bade zasai me. Ayam ya swaga. Bagaimana orang ni doga me ma lakukan lu nyata nyata milo domi. Lantara jingga bingu yang menda jago nanti cinta cinta ini bantu rakan lu di ayangga yo, tungsen nama lakukan dah dah lisan nama lakukan dah dah lu bersuji dah dah hari kena goji go, dokoni alon alon bimang lah jala dokade sahui zana do pain nenek cingin le menda jabazi, lamuria desang kena kena dokade go pesi dah dah lamuria desa sura daya ayun de go. Bahayang do amye mabya beso nengya abasi. Megadesa ujin ajin tijin do go. Kinyin si jato megadesa diya go bawin do pa miya jago leye. Niro da desa bedo ma muya bedo ma manaya bedo ma madiya do. Mohmana madiya bhyade beji dovi ma lomyo ya bhyado neipan chanda go. Desi karan do miya mabyu nengya abasi iri ito. Bhagavan do ngaro siya kao nyo ya cha yu kao ya nyo la bhyaji kura miya ji di. Ima dhamma de dhanam i deya dhamma de dhanam do miya ji go. Kati di kao dhuwa madhwe hoja do muge bhavi dhati. Kutu diya li go jiwe bhai vita loka longo miyata pshangwe cha pazo atheya ma. Nyadarawa shanta gose nyeja bhaze Andarekin hirushin lene shanta bhamadhe Aau ayyama Nyadarawa shanta gose nyeja bhaze Andarekin hirushin lene Shanta Javadhi Ananda Se Javala Nyadarava Shanta Gose Nye Javadhi Andalekin Pirvishin Lengi Shanta Javadhi Kodaya Hodaya Na Nyadarava Shanta Gose Nye Javadhi
Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.